ကျွန်တော်တို့ဒီဖြစ်နေတဲ့ဖြစ်စဉ်တွေကတော့ကျွန်တော်နိုင်ငံမှာဗျအယူယူနဲ့အိမ်ဦးချစ်တဲ့ပါခံရတယ်ဘလို့မှတကယ်ရဲရောင်မပါတဲ့မဟာဗောဓိမြိုင်ဆရာတော်ဖျားကြီးကိုတိုက်ရိုက်တိုက်ခိုက်ပြီဆိုတော့ရဟန္တာလို့တမုတ်ထားတဲ့ဆရာတော်ဖျားကြီးရဲ့ဆရဏအားတွေနဲ့ ဆရာတော်ဖျားကြီးကိုခုချိန်မှာကတ်ရောဂါတွေကျုံနေတဲ့ချိန်မှာကျွန်တော်တို့ဒါနိုင်ငံရေးနဲ့လုံးဝမပတ်သက်ပဲနဲ့အဲ့ဒါဝိုင်ဖိုင်ရှိတာနော်ကျွန်တော်တို့အလွတ်ကြီးပေါ့ဗျာဆရာတော်ဖျားကြီးရဲ့လက်လာပါတွေကိုကျွန်တော်တို့မျက်မုံးကျိုးတာလားဒါမှမဟုတ်ရင်တို့လူတပ်ဖို့အကြမ်းဖက်ဖို့မိုင်းနေလက်နက်ခဲရန်တွေအတွက်တို့လူခံနေတဲ့လူငွေတွေများနဲသွားမှကြောက်လို့လားမသိ တိုက်ရိုက်အမတန်မှဖူးဝခဲ့တဲ့ကျွန်တော်တို့ဒီမဟာဗောဓိမြိုင်ဆရာတော်ဖျားကြီးဖျားဘူးခီးတယ်တွေကိုအခုဆိုရင်တိုက်ရိုက်ချင်းချောက်ချင်းနေတဲ့ဒါကျွန်တော်တို့အခုဖြစ်နေပြီ။ဒါကျွန်တော်တို့ကဒီရနာ၃ပါးမှာကျွန်တော်တို့နိုင်ငံမှာအဓိကတန်ခါရနာလို့ခေါ်တဲ့အဲ့ဒီထဲမှာမဟာဗောဓိမြိုင်ဆရာတော်ဖျားကြီးဟာအခုဒီနေ့ပါပဲတိုက်တိုက်ဆက်ဆက်ကျွန်တော်တို့ဒါ မွန်ပြည်နယ်စိုးတုပ်ကြီးပါကျိုင်းဆောင်ဆရာတော်ကြီးရဲ့ကျွန်တော်တို့အရေးအဝါသားမှာကျွန်တော်တို့ကြေးဝါသားသမီးတွေဒီနေ့သာသနာတော်အတွက်မဖြစ်မနေအလောမတန်ရေးကြီးတဲ့အစ္ဆဒသာသနာကျွန်တော်တို့ဒါအမအဖြစ်ပဲဒီနေ့ပဇင်းကန်ရှင်ပြုတ်ဆိုပြီးတော့ဒါအခုဒီမှာရှိတဲ့ရှင်တကာရှင်မတွေနဲ့ရဟန္တကာရဟန္တမတွေက အဲ့ဒီနေ့ကျွန်တော်တို့ဒါရန်ကန်ရှင်ပြုတ်ချင်းနေရကြောက်ကျွန်တော်တို့ဒါမဖြစ်မနေဒီနေ့ဆောင်ရွက်နေကြတဲ့တနည်းအားဖြင့်စစ်မှန်ကျွန်တော်တို့ဒါတာဝန်အပွေခံတဲ့ပွဲပေါ့ဗျာဟုတ်ကဲ့ဒီနေ့တနည်းလည်းလို့မယ်ဘူးတနိုင်ငံလုံးချိန်မီအောင်သလိုပေါ့ဒီ အမတန်ဖူးဝခဲ့တဲ့နိုင်ငံရေးရောင်မပါတဲ့ကျွန်တော်တို့ဒီမဟာဗောဓိမြိုင်ဆရာတော်ဖျားကြီးဆိုတာဘယ်လိုမှနိုင်ငံရေးနဲ့ပတ်သက်ခြင်းမရှိတဲ့ဆရာတော်ဖျားကြီးဆရာတော်ဖျားကြီးကခုလိုကတ်ရောဂါကြီးနဲ့ကြုံနေချိန်မှာတရဝဝင်နေရတဲ့ကျိုးမျောကိုပြီးတော့ထူးထူးခြားခြားကြီးကိုဖူးမျောခံနေတာအဲ့တော့ခုတော့ပေါ်ပေါ်တင်တင်ပဲကျွန်တော်တို့ဒါဆရာတော်ကြီးရဲ့ဘုရားဖူးကြီးစဉ်ကိုပြောင
哎呀，叫他把我表情来说，今天批评你啊，叫他到底，路标俺们没对啊，叫他好让双啊，叫他来有交兵啊批的，哎呦，哎，今天我叫他到底把他，叫他打的没的，哦，延安新标，打的他没看那我边。 打打大家都一批的，啊，多干没意思，你比如，晓得不？先把毛里地打不听，别就晓得了。哎，先把毛里地打不听，别就晓得了。不如晓得了之后，先别的，一轮毛石当里了，一根毛石当里了，这里毛石当里了，别的比如，打打那屋。 哎，老表呢？打在那大家看片，打在那没看，太把他拉了。叫他说啥？阿多干没呀？你比如，先把毛利地打不听，别急，晓得了。哎呦，先把毛利地打不听，别急呀！要一个是马哈拉扎，阿达里多。马拉拉。叫他说，外边没来是不？一人忙些当里了，一个忙些当里了，叫他说。 过来，你过来哪里？打在那表那边没？这旮沓没耶，骨头破巴嘎嘎，没打打在那这边，打在那打一个，你那打，哎呀，要得。那么那个打在那没看见喏，过一打就是，给你妈打就是。打在那帮头都蹲没了，打在那没看嘛打嘞，打在那打，叫他打在那个看你打的少不了。 先把我给你这打不听，别急呀。
ကိုဗစ်တတိယလှိုင်းနဲ့ပြည်တွင်းစုပူကြံဖက်မှုတွေနဲ့ကရောဂါတွေကြုံနေရတဲ့အချိန်မှာကုလိုရနနာတော့ကျွန်တော်နိုင်ငံရဲ့အဓိကရနနာဖြစ်တယ်ဖရာတရားတန်ခါရနနာမြတ်သုံးပါးလုံးစော်ကားခံနေရတဲ့အချိန်မှာအမတန်ဖူးရခဲ့တဲ့မဟာဗောဓိမြတ်ဆရာတော်ဖရာကြီးရဲ့လလာပါးတွေကိုမနာလို့မရှုစိတ်ဖြစ်တာလားဒို့ဒီမို့ ရှာတော်ဖျားကြီးရပဲစီရီယံမလို့လာမသိဘူးဗျ။ဘာမို့ရှာတော်ကြီးကလက်သုံးချောင်းမထောင်လို့လာမသိဘူး။အဲ့ဒါရှာတော်ဖျားကြီးရဲ့ဖျားဘူးတွေကိုအခုတိုက်ခိုက်မဲ့အထိချင်းချောက်ပြီးတော့ရုပ်ရုံမှန်မှန်နဲ့တဖြည်းဖြည်းနဲ့ကျွန်တော်နိုင်ငံနိုင်ငံရေးအတွင်းနိုင်ငံရေးရပြိပခနိုင်ငံရေးစုပူအောင်ကြွားဖို့နိုင်ငံရေးရချမ်းဖတ်မှုတွေကနေလွန်ပြီးတော့တကယ်ကျွန်တော်တို့လူမျိုးတုံးဘာသာတုံး ตาธนาตรงตรุบกะจ้ําแฟไต่ไข่หมู่สะพี่รอเราจะดิกะเลยะลุกไล่ตาเวตีจาเลยเราดิพิเศษอ่ะบะโลมะขึ้นลุกลุกไม่ย่าเราหรอกอ๋อเราดิနိုင်ငံတော်တစ်ခုလုံးเนี่ยเราတို့ရဲ့တက်နိုင်ငံလုံးဘို့ပြီးတော့ဒီเราတို့ရဲ့အဲ့လိုတွေရှောက်ပြောတော့အောက်ကကြအောင်ပဲဗျအာကိုညံနေတာကိုစဉ်းစားကြည့်ပေါ့ အမှန်တော့ဒါပျော်ပျော်တင်းတင်းပဲကျွန်တော်တို့နိုင်ငံကိုသူတို့ဘက်ကနှီးပေါင်းစုံနဲ့ဒီကလေးရလှုပ်လိုက်ပြီလှုပ်မှန်အဲ့တော့ကျွန်တော်တို့ကခုခံစစ်အနေနဲ့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ရဲ့ဗုဒ္ဓသာသနာတော်ကြီးနေလိုလာလိုထွန်းအောင်လို့တန်းနိုင်သလားဒီလိုခုချိန်မှာသာသနာအမွေခံတာတွေအစ္ဆဒသာသနာဗိဓသာသနာကိုပို့ပြီးတော့ကျွန်တော်တို့ကတိုးပြီးတော့ဆောင်ရွက်ရမယ့်အချိန်ခါရောက်ပြီလို
mian ni masa di leh tu. Tiga aja no, light pun biru. Di kisah ini apa tu biru? Cerau ni ngan mah balu a me. Cerau belu kaku a me. Belu ni pion siam me surau. Cerau di kisah ni keliri. Aku tengah si biru cerai lau jauh tua rane. Tiga aja no, di kau kah di biru light pun biru. Alam Yesus dia mana? Di tangan mukhan ni. Cerau di yang ngan simpiu. Di luar bengalaliu. Cerau ni tu. Lain mama sih jamai, cenderung yang jigo bangun bangun niaga. Cenderung tu yang ni video, di ni pujuk niaga, kudo kamu kamu nunggu. Niaga, niaga apa ibarat? Alu me, wah niaga nunggu mo, taruh kau dengan jawab dia. Alu me, bibi alu ni kuah video, cama canda jawab.